ကျွန်တော်တို့ရဲ့ Canon PhotoMarathon မြန်မာ 2019 ဝေကန်လာကနေပြီးတော့မှပြိုင်ပွဲဝင်များအားလုံးအဲ့ဒါလူကြီးများအားလုံးကိုနေထွေးစွာပြင်ကြိုဆိုပါတယ်ခင်ဗျာ